4 3 2 1 โอเคโอ้อ่าเออมีอะไรโตอะไรโตเลยโตโกมิงล่ะวะมิงล่ะวะเอาก็ดาดีนี่ใหญ่ดาเดลอะปัดดีดิวอ่ะจิรามาปัดดีดิวกูดาเนเนซะวนกันนี่เราจะไปบ่าวอ๋อกู ยาวอยู่တော့အဲ့လိုပေါ့အခုတော့ဘယ်လိုကဲသွားလဲဆိုတော့မိမကအဲ့လိုကမ်းကြီးမှာခေါင်းရိုက်တဲ့ထုံးနဲ့ဆော့ဘလော်တီးလိုက်တာပေါ့ခေါင်းကြောင်လို့ဆိုပြီးအဲ့ဒါနဲ့ကတော့ခေါင်းရိုက်တော့လဲသူကခေါင်းတီးရမရိုက်တဲ့ရတဲ့နဲ့ရိုက်လိုက်တယ်ခေါင်းတီးကဘုံပြန်မှန်ပြီးတော့ဒီမှာနှစ်ဖူးပန်သွားတာအဲ့ဒါဒီဘဝဟိုတတ်တတ်တာလေးမှာဒီအနုပညာနဲ့ပဲဟိုအေးချမ်းချမ်းကြည်သူန
က်ကရင်နဲ့ဖြော်ပြင်းနဲ့သေးမလားအကားရရင်နဲ့ရိုက်ကူးရင်နဲ့ပဲဒီလုပ်ငန်းပုံပေါ်မှာပဲဘလို့ဖြစ်ဖြစ်ပေါ့ကျေနပ်တာကျေနပ်တယ်ဆိုတာပြေးသက်ကျွေးတဲ့ဓမင်းကိုစားတယ်အဲ့ဒီပုံမှာပြေးသက်ကိုဟိုတက်တဲ့အာသအနုပညာလေးနဲ့ပြန်အလုပ်ကျွေးပြူတယ်ဒါဒီလိုလေးနဲ့ပဲကျေနပ်ပါနဲ့ဘာထိတက်လဲဟိုခလန်းကလာကြီးချမ်းသာတော့လေဟိုချမ်းသာခြင်းညတာပေါ့ကိုယ်တန်ဝင်လည်းချမ်းသာဒါမင်းနဲ့နောက်ဆုံးတီတော့လည်းထားခဲ့ရပါလိအဲ့တော့ထားခဲ့เสียအများကြီးဟိုမရှိတာတခုပဲရှိပါပေါ့ဒါသားသမီးကလည်းသမီးကတယောက်တည်းဆိုတော့ဟိုသူများလို့သားသမီးအများကြီးဆိုတော့ဘူးပါပေါ့သမီးကလည်းဟိုမင်းသမီးပဲဒါလီနန်းဆိုတော့ဒါလီနန်းကသမီးကလည်းကိုအိမ်အောင်ကြမကတော့ဘူးမိရချီရတော့မယ်ဒီကြတဲ့မှာသမီးကလည်းကိုနည်းဆိုအဆိုးကြလည်းမေးကြတော့မှာဒါလီနန်းလည်းဘလို့ကသမီးအဲ့တမီးပါဆိုအဲ့ကြတော့အန်ဩတာပေါ့နော်အန်ဩတယ်ဆိုတာအသားကြီးကိုကြည့်ပြီးအန်ဩတာလာလို့သူကလည်းမေးတာပေါ့ဟိုဒါလီလင်းကတမီးအရင်ဟောဟုတ်လားအဲ့တော့ဥက္ကမွန်ကလည်းရည်စူတော့ဆိုဟဲ့တမီးရဟိုတဝင်းဘွယ်တို့နှဝင်းဘွယ်တို့ရှိလားဘယ်သူလေးလဲဥက္ကမွန်နဲ့မှမတူတာဟဲ့သူ့အမေကသူ့တဲ့ချောတယ်ဟဲ့ဟဲ့လို့ပြန်ပြောတာမိမတို့ပြောတဲ့ရပါပေါ့နော်ဟာဟာဟာဘာပဲဖြစ်ဟုတ်ပါပြီအခုလိုမျိုးနူးဖန်နေရတဲ့အကြောင်းလေးနည်းနည်းလောက်นูผ่านได้เจ้ามีนก็แล้วฉะนั้นเนี่ยมาโหเปล่าตัวหลุสุดๆฉะนั้นเนี่ยเปล่าล่ะบาเปลี่ยนมาတော့ไม่รู้ตัวกูพ่นจองเนี่ยหนูเนี่ยนุเนี่ยหาณีลาบ่ดิอะละกันหรอกโหงั้นมึงเนาะกูใส่ชั้นๆตาตาดีเลยวะโหโหใส่เส้นเสียปอไล่ขณะตันเช็ดๆม้องถูกไปอะกูก็เปียวๆณีเลยใส่ชั้นกลางณีเลยกูอ้าลุบออกมาเลยใส่กูมันๆลีทาเลยถ้าว่าเว้ยไอ้တော့ဟိုနေလန်းကလာကျမ်းမာကြီးဘာညာအရင်ကြီးလဲဟိုဘူးအသက်ဟို50ပတ်ဝန်းကျင်အထိတော့ဘာမှထွေထူးတော့နေလန်းကလာဖြစ်ပါဘူးလောတဲ့ကတော့ပွဲတွေကောက်ဖို့တော့ရှိတယ်ဟိုနေဖြော်ပြေးလေးဘာမလို့အညိအဖွဲလေးဘုရားမွေးကဟိုပြည်မြန်မာအဖွဲဖွဲ့တာဟိုရရပါပါတယ်အခုကအဖွဲရှိတယ်အဲ့ဒါလေးအားတဲ့နေရာလေးကိုကောက်ဖို့ရှိသေးတယ်မင်းသမီးက2019မှာမယ်လူဒီဘောမှာတတိယဆုရသွားတယ်ရွှေစင်ဘိုးကတာပေါ့အဲ့တော့ပြည်မြန်မာအဖွဲလေးဖွဲ့ထားတယ်အဲ့တော့ဥက္ကမုန်းတို့ဒီမြန်မာအဖွဲ့ကိုအလူတန်းပဲဖြစ်ဖြစ်ဖျားပွဲပဲဖြစ်ဖြစ်ပျော်ပွဲရှင်ပွဲကိုလူပွဲမျိုးပဲဖြစ်ဖြစ်အားပေးတယ်လို့เนาะအဲဥက္ကံပွင့်တို့အလားနီးတူသာသညီကိုဖွဲ့စည်းထားတဲ့လူရှင်တော်အဖွဲ့ဖြော်ပြေးတိုင်းကိုလည်းပြည်သက်တွေအားပေးပါဒါလေးတော့အလူတော့ပြောချင်တာဖျားတကူတရားတကူတန်ခါတကူနဲ့အစာပေါင်းများစွာတိုးပြီးတော့ပျော်ရှင်သောမိသားစုဘဝလေးတွေပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပါเจซูวาโอเคครับ